ကျွန်တော်ဒီမှာတန်ပေါင်ခွာတဲ့နီလီပေါ့နော်ကျွန်တော်ဖုန်းတွေမှာ IC တွေပါလဲတဲ့ခါကြလို့ရှိရင်ဘေးပတ်လည်မှာကျွန်တော်ဒီတန်ပေါင်လေးရှိရပေါ့နော်အဲ့တန်ပေါင်လေးတွေကျွန်တော်ဒီခွာမှသာလင် IC ဖြုတ်တက်မှာကျွန်တော်ကဒီလွယ်ကူမှာပေါ့နော်ဒီလိုဆိုဘေးပေါင်နဲ့သွားတိုက်တာတို့ဘာလို့အဲ့လိုမျိုးဖြစ်တယ်နော်အားကြောင့်ဒီမှာတန်ပေါင်ခွာတဲ့နီလီကိုကျွန်တော်ကတစ်ချက်လေးလာကြည့်အောင်နော်အဲ့ကတ်တာလေးနဲ့ကျွန်တော်ကဒီတောက်ကျိုးကိုအရင်ဖြတ်ပြရမယ်နှစ်ခုစုံတဲ့နေရာကိုကျွန်တော်ကဒီကတ်တာလေးနဲ့ဖြတ်ချပြရမယ်နော်ပြီးတော့လို့ရှိရင်ကျွန်တော်တို့ကဒီတန်ပေါင်လေးကိုဒီကတ်တာလေးနဲ့ကျွန်တော်တို့ကဆွဲပြီးတော့အပြင်ဘက်ကိုလှန်ပေးရမယ်ဟုတ်ပြီနော်ဒီမှာကျွန်တော်တို့တွေ့တဲ့အတိုင်းပဲဒီထောက်ကလေးမှာပေါ့ထောက်ကလေးနှစ်ခုကိုအရင်ဖြတ်ချပလိုက်တယ်ဖြတ်ချမှကျွန်တော်တို့ကဒီတန်ပေါင်လေးကအပေါ်ကိုကိုယ်တက်လာမယ်ပေါ့နော်ပြီးတော့ကျွန်တော်တို့ကဒီတန်ပေါင်ဘေးတန်ပေါင်လေးကိုဒီကတ်တာလေးနဲ့ကျွန်တော်တို့ကအပြင်ဘက်ကိုဆွဲလှန်ချပေးမယ်အဲ့တော့အပြင်ဘက်ကိုကျွန်တော်တို့ကဆွဲလှန်ပေးရမှာနော်အတွင်းဘက်ကိုကျွန်တော်တို့ကလှန်နေဆိုလို့ရှိရင်အထဲမှာရှိတဲ့ component တွေပေါ့နော် component တွေသွားပြီးတော့ထိခိုက်နိုင်တယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီမှာအစိမ့်ဘက်ပြားလဲလန်သွားနိုင်တယ်ပေါ့နော်အားကြောင့်မို့ကျွန်တော်တို့ကဒီကတ်တာလေးနဲ့ကျွန်တော်တို့အပြင်ဘက်ကိုကျွန်တော်တို့ကဆွဲပြီးတော့ခွာပေးရမယ်နော်အဲ့လိုခွာတဲ့နေရာမှာကျွန်တော်တို့ကဒီဘက်ဘေးက component လေးအတွင်းက component လေးသွားထိလို့မရပါဘူးเนาะခွာတဲ့နေရာမှာနည်းနည်းတော့စိတ်ရှည်ပြီးဖို့တော့လိုတယ်ပေါ့เนาะချက်ချင်းတော့ကျွန်တော်တို့ကခွာနိုင်မှာမဟုတ်သေးဘူးเนาะလေ့ကျင့်မှုလိုတယ်ပေါ့เนาะခဏလေ့ကျင့်ပေးမယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ဒီတိုင်းရဲခွာနိုင်မယ်ပေါ့เนาะတန်ပေါင်လေးတွေကိုကျွန်တော်တို့ကဒီကတ်တာလေးနဲ့တဖြည်းဖြည်းလှန်ပေးမယ်เนาะအရန်ရှည်နေရဆိုရင်ကျွန်တော်တို့ကဒီလိုမျိုးဖြတ်ထုတ်လိုက်လို့ရတယ်เนาะရှည်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ကလှန်ပြီးတော့အစာလေးကိုဖြတ်ထုတ်လိုက်လို့ရပါတယ်เนาะအဲ့တော့ဒီဘက်ကဖောင်လေးကိုကျွန်တော်တို့ကထုံးစံအတိုင်းပဲဘေးဘက်ကိုလှန်ပေးမယ်เนาะဒီနေရာမှာကျွန်တော်တို့လှန်တဲ့အခါမှာနည်းနည်းသတိထားမယ်ပေါ့เนาะအတွင်းထဲက component လေးတွေပါတတ်တဲ့ကြောင့်မလို့ကျွန်တော်တို့ကအသားလေးလှည့်ပြီးတော့အပြင်ဘက်ကိုလှန်ထုတ်ပေးမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာဒီကတ်တာနဲ့ဖြုတ်တဲ့နည်းလေးပေါ့နော်ဒီလိုမျိုးဆွဲခွာဖြုတ်လိုက်တယ်ဆိုလို့ရှိရင်ဒါဘေးပေါင်တွေအကုန်လုံးခွာလို့ရသွားပါလိမ့်မယ်ရှာမယ်နော်တောက်လျှောက်ပေါ့နော်သက်ရလေးဖြစ်သွားတယ်ပေါ့နော်နောက်တစ်ခုကကျွန်တော်တို့ဒီ air hawk gun နဲ့ပေါ့နော်အပူနဲ့ကျွန်တော်တို့ကလေပူနဲ့ထိုးပြီးတော့ဖြုတ်တဲ့နည်းလေးပါနော်ဒီနည်းလေးလည်းကျွန်တော်တို့ကတချို့မာတဲ့နေရာတွေဆိုလို့ရှိရင်ဒီကတ်တာနဲ့မဖြတ်တော့ဘဲနဲ့ကွင်း2008နဲ့သုံးမယ်ပေါ့နော်အပူချိန်300လေ100လောက်ထားပြီးတော့ဖြုတ်မယ်ပေါ့နော်အပူချိန်300 310 320လောက်ထားနိုင်တယ်ပေါ့နော်ဘာကြောင့်လဲဆိုတော့သူကစက်ရုံကထုတ်တဲ့ခဲကိုဖြုတ်မှာဆိုတဲ့ကြောင့်လို့ကျွန်တော်တို့ကအပူချိန်ကို300ကျော်ပေါ့နော်300 310 320လောက်ကိုယ့်ရဲ့အိမ်ရဲ့မီးအားပေါ်မူတည်ပြီးတော့အပူချိန်ကိုထားပေးရပါလိမ့်မယ်လေကတော့ကျွန်တော်တို့100ပဲထားမယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီမှာ circuit break ခုံမှာဒီ circuit ပြားလေးကိုပေါ့နော်ညှက်ပြီးတော့ညှက်ထားလိုက်မယ်ပေါ့နော်မယုံထွက်အောင်ပေါ့နော်ပြီးတော့ကျွန်တော်တို့ကဒီနားမှာရှိတဲ့ပတ်လေပေါ့နော်တောက်လျှောက်ဘေးပတ်လေကိုကျွန်တော်တို့ကဒီ air hawk gun နဲ့ထိုးပေးမယ်ပေါ့နော်အပူလေးပူထိုးတဲ့ဆက်နဲ့ထိုးပေးမယ်ပေါ့နော်ဒါမှသာလည်းကျွန်တော်တို့ကဒီပတ်လေရခဲကြီးပြောလိုက်မယ်နော်ဇာကနာလေးနဲ့ကျွန်တော်တို့ကဖြုတ်လို့လည်းရတယ်တစ်ဖက်ကဇာကနာကင်ပြီးတော့ကျွန်တော်တို့တောက်လျှောက်ပေါ့နော်ဘေးပတ်လေတောက်လျှောက်ကိုကျွန်တော်တို့ကလိုက်ပြီးတော့ဒီ air hawk gun နဲ့လိုက်ထိုးပေးမယ်ပေါ့နော်အဲ့တော့အရင်လေးကျွန်တော်တို့ကကတ်ပြီးမထိုးအောင်ပေါ့နော်နည်းနည်းလေးခွာပြီးတော့နည်းနည်းဟလေးခွာပြီးတော့ထိုးမယ်ပေါ့နော်အဲ့တော့အပူထိုးတဲ့နေရာမှာကျွန်တော်တို့ဒဲမထိုးဘူးတစောင်းအနေနဲ့ပတ်လေကျွန်တော်တို့ဒီဘောင်လေးပတ်လေတောက်လျှောက်ကိုဒီလေဘူးလေးတွေလိုက်ပြီးတော့ပေးမယ်ပေါ့နော်အဲ့တော့ပတ်လေတောက်လျှောက်ကိုလေဘူးအနှံ့ရောက်မှသာလဲကျွန်တော်တို့ကဒီတန်ပေါင်ရဲ့အောက်ခြေကခဲတွေပေါ့နော်ခဲတွေကတဖြည်းဖြည်းနဲ့ပျော်လာပါလိမ့်မယ်နော်နေရာအနှံ့ကိုဒီပုံစံလေးနဲ့လိုက်ပြီးတော့ထိုးပေးမယ်နော်
အဓိကတော့တန်ပေါင်ရဲ့အောက်မှာရှိတဲ့ခဲလေးတွေပျော်သွားပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီတန်ပေါင်လေးကိုဆွဲလှန်လို့ရပြီပေါ့နော်ဒါကျွန်တော်တို့ဒီစာကနာလေးနဲ့နည်းနည်းလေးဆွဲကြည့်တယ်ပေါ့နော်ပါလားမပါလားဆိုတာဆွဲကြည့်မယ်ပေါ့နော်မပါသေးဘူးဆိုလို့ရှိရင်ဆက်ပြီးတော့ထိုးမြဲတိုင်းထိုးရမယ်ပေါ့နော်စာကနာနဲ့လည်းရတယ်ပေါ့နော်အကယ်လို့ကျွန်တော်တို့ကဒီစာကနာလေးမသုံးချင်ဘူးဆိုလို့ရှိရင်လည်းဒီဓားပါလေးနဲ့ကလန့်လို့လည်းရတယ်ပေါ့နော်ဒီမှာကျွန်တော်တို့ဒီစာကနာလေးနဲ့ဆွဲကြည့်တယ်မပါသေးဘူးပေါ့နော်အဲ့ဒါကြောင့်ကျွန်တော်တို့ကဒီဓားပါလေးပေါ့နော်ခဲတဲ့ချွန်တဲ့ဓားလိုမျိုးလဲရတယ်ပေါ့နော်ဒီဓားချွန်ထိတ်ကလေးနဲ့တအူးချွန်လေးနဲ့ကျွန်တော်တို့ကအောက်ကနေကလန့်ကြည့်လို့ရတယ်နော်မကြွားသေးဘူးဆိုလို့ရှိရင်ထုံးစံတိုင်းပဲအပူဆက်ပြီးတော့အပေါ်ကနေပြီးတော့ထိုးမြဲတိုင်းထပ်ထိုးထားပြီမယ်နော်အဲ့တော့အပူထိုးတဲ့နေရာမှာကျွန်တော်တို့ဒီမီးအားတက်ကြပေါ်မူတည်ပြီးတော့အပူချင်းချင်းပြီးတော့သုံးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ဒီအပူထိုးတာနည်းနည်းလေးကြာပြီဆိုလို့ရှိရင်ဒီဓာတ်ဥကြော်လေးနဲ့ကျွန်တော်တို့ကဒီဓာတ်ဥထိတ်ကနေပြီးတော့เนาะအသာလေးကလန့်ကြည့်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာခဲရတဖြည်းဖြည်းနဲ့ကြွလာပြီပေါ့เนาะကြွလာတဲ့ထောက်လျှောက်ကိုကျွန်တော်တို့ကဒီအဲဟော်ကန်လေးနဲ့အပူလေးနဲ့လိုက်ပြီးတော့ပေးမယ်ပေါ့เนาะအဲ့တော့ဓာတ်ဥကြော်နဲ့ထိုးတဲ့နေရာမှာနည်းနည်းတော့သတိထားဖို့လိုတယ်အရင်အတွင်းထဲကိုထိုးထည့်ဖို့မလိုဘူးเนาะအရင်အတွင်းထဲကိုထိုးထည့်တယ်ဆိုလို့ရှိရင်ဘေးဘက်လည်းမှရှိတဲ့ကွန်ပိုးနက်လေးတွေပြတ်သွားပါလိမ့်မယ်နော်အဲ့တော့အသားလေးကျွန်တော်တို့ကဒီလေဘူးလေးနဲ့ထိုးပြီးတော့ဘေးဘက်လည်းကိုအပူထိုးပြီးမှာပေါ့နော်ပြီးရင်ကျွန်တော်တို့ကတစ်ချက်ဆွဲလန်ချလိုက်ပေါ့နော်ဒါဆိုလို့ရှိရင်ဒီမှာတန်ပေါင်မှာရှိတဲ့ခဲလေးတွေကပြိုကျသွားပါလိမ့်မယ်နော်ရှာမယ်နော်အဲ့တော့ဘေးဘက်လည်းမှာလဲကျွန်တော်တို့ဒီခဲပျော်သွားတာတွေ့ရပါလိမ့်မယ်ပြီးတော့ကျွန်တော်တို့ဒီတင်နာလေးနဲ့လိုက်ပြီးတော့အတွင်းထဲကိုလိုက်ဆေးပေးမယ်ပေါ့နော်ရမယ်နော်